အားလုံးပဲမင်္ဂလာပါခင်ဗျာဆရာနာတိန်းတာတော့ဒီနှစ်ပြည့်ချိန်ကာလကိုရောက်လာပြီပေါ့လေဒီကာလအတွင်းမှာဒီစစ်တပ်ကနေပြီးတော့ဆုံးခွာလာတဲ့စီဒီအန်တပ်မတော်သားတွေပေါ့နော်ဒီတပ်မတော်သားဟောင်းတွေပေါ့သူတို့တွေရဲ့ရက်တရတဲ့အခြေအနေတွေပြီးတော့ဒီတော်လန်ရေးမှာလက်ရှိပါဝင်နေကြတဲ့အခြေအနေတွေအဲပြီးလို့ရှိရင်ဒီစစ်ကောင်စီကအခုမြေပြင်ပြင်ပေါ့လေနော်ဝေဟင်ကနေပါထိုးစစ်ဆင်နေတဲ့စစ်ကောင်စီရဲ့စစ်ရေးလှုပ်ရှားမှုအခြေအနေတွေပြီးရင်တက်တွင်ဒီလက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေမူတည်ပြီးတော့တက်တွင်းအခြေအနေသိရတဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဆွေးနွေးသွားမှာဖြစ်တယ်ဆိုတော့ဒီဆွေးနွေးပွဲကိုကျွန်တော်တို့ဖိတ်ခေါ်ထားတာတော့ဘူဂျီလင်းထောင်ဘူဂျီလင်းထောင်ကတော့ဒါပြိကန်တိုင်းစစ်ဌာနချုပ်ခမရ98ပေါ့နော်မန်ပြင်းမြို့နယ်ကနေပြီးတော့စစ်တပ်ကိုဆုံးခွာလာတဲ့ဘူဂျီဖြစ်တယ်အဲဒုတိယတယောက်ကတော့တက်ကြက်ကြီးထက်နိုင်အောင်သူကတော့ဒါမြစ်ကြီးနားလီဒက်စကန်ဌာနချုပ်ကနေပြီးတော့ထွက်ခွာလာတဲ့လီဒက်စီဒီအန်တယောက်ဖြစ်တယ်အဲနောက်တယောက်ကတော့တကြက်သူရဇွဲမှန်ပေါ့နော်သူကတော့ဒီအဲတနက်ပြစ်လက်ဖြောင်းစုရထားတဲ့သူရပွဲရထားတဲ့တရားပေါ့နော်သူကတော့ဒီတမခ66လောက်ခံခမရ5ကနေထွက်လာတာပေါ့နော်ဆိုတော့ပထမဆုံးအနေနဲ့အားလုံးပဲပြန်ပြီးတော့မိတ်ဆက်ပေးပါအောင်ပေါ့နော်ပထမဆုံးကိုလင်းထောင်အခုအကြောင်းပေါ့နော်အချင်းချုပ်လေးဒီအားလုံးပြန်ပြီးတော့မိတ်ဆက်ပေးပါအောင်ခင်ဗျဟုတ်ကဲ့ကျွန်တော်ကတော့ဒါအချမ်းမစက်တက်ကိုဆုံးခွာပြီးတော့ပြည်သူနဲ့အတူဒီနေ့တွေ့လိုက်မှာပူပေါင်းထားတဲ့တူဖြစ်ပါတယ်အဓိကတော့အာနာသိမ့်နဲ့ပြည်သူပေါ်အချမ်းပတ်နေတဲ့စက်တက်ကိုကျွန်တော်အနေနဲ့မလိုလားလို့ပြန်တွန်းလှန်နေတဲ့တူလို့ပဲပြောချက်ပါအဒုတိယတယောက်ကိုဇဲမန်ကိုဇဲမန်ပြောပေးပါအောင်နော်ကိုဇဲမန်အကြောင်းမိတ်ဆက်ပေးပါအောင်ဟုတ်အာဟုတ်ကဲ့မြစ်ကဗျာအဲကျွန်တော်ကတော့တကြက်တူရဆုံးမှာပေါ့နော်ဒီခမ5တမ66လောက်ခံချင်းပြန်တရင်ရပါပေါ့နော်ကျွန်တော်ဒီဆာနာရှင်ရဲ့စနစ်ကိုမကြိုက်တော့စီဒီအန်လောက်လာဖြစ်ပါဘူးနော်ဒီပြောရဲဆိုတော့ဒီအာနာရှင်ရဲ့စနစ်ကိုဘာကြောင့်မကြိုက်လဲဆိုတော့ဒါပြည်သူတွေရဲ့ပေါ့ဒါညင်မဲ့နှိပ်စက်တာတွေဒါတပ်ဖြတ်တာတွေကိုမြင်နေတွေ့နေရခဲ့တော့တော်တော်လေးနဲ့နာကြီးပြီးတော့ဒါပြည်သူ့ဘက်ရက်တည်ပြီးတော့ပြည်သူနဲ့ပူးပေါင်းလာတာဖြစ်ပါတယ်ပါဘူးဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ကိုထက်နိုင်အောင်လည်းနှိပ်စက်ပေးပါဦးခင်ဗျာဒါလေးလပိုင်းမှာပေါ့နော်ဟိုမြကြီးနာနေပြီးတော့မှဒါအောက်ပိုင်းကိုဆင်းလာပြီးတော့ရားတဲ့ဆက်တွေနဲ့ပြည်သူ့ဘက်ကိုရည်တည်လာတဲ့ထဏအောင်ဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်တော့ဒါအားလုံးသိတဲ့အတိုင်းပဲဒီဗိုလ်ချုပ်မူကြီးမင်းအောင်လည်းဦးဆောင်တဲ့စစ်တပ်ကနေပြီးတော့ရူးရူးမိုက်မိုက်နဲ့အာဏာသိမ်းတာတနစ်ဆိုတဲ့အချိန်ကာလကိုရောက်လာပါပြီဆိုတော့ဒီကာလအတွင်းမှာပဲဒါ CDM ဆိုတဲ့အရေးရလဲဒါဒီဆရာနာရှင်တော်လန်ရေးမှာဒါအင်တန်မှကြီးမားတဲ့အရေးတစ်ခုပါလေအိတ်ထဲမှာဒီတက်မတော်သားတွေလည်းအများအပြားထောင်ထဲချီပြီးထွက်လာတယ်ကိုလင်းထောင်ကလည်းဒါအစောပိုင်းတည်းကထွက်လာပြီးတော့မှ CDN တွေအစောပိုင်းတည်းကကူညီခဲ့တဲ့ပြည်သူ့ရင်ခွင်အဖွဲ့ဆိုပြီးတော့လုပ်ကြတာဆိုတော့အခုဒီတစ်နှစ်အတွင်းမှာဒီစစ်ကောင်စီတပ်ကိုဆုံးခွာတဲ့အဲတပ်မတော်သားအရေးအတွက်ကဘယ်လောက်ရှိပြီလို့ပြောရမလဲခင်ဗျကိုလင်းထောင်ပြောပြပါဦးဟုတ်ကဲ့ဒါကျွန်တော်တို့ဒီဇင်ဘာတုန်းကဘောနော်တိုင်းငံလုံးနေထားတဲ့ဘာပြောကျွန်တော်တို့ဒီဘောနော်ပြည်သူ့ရင်ခွင်အဖွဲ့တည်းနဲ့ဆက်သွယ်ထားသူတွေစရင်အရာဘောနော်ကျွန်တော်တို့နည်းနည်းလေးတိုက်ပြီးတော့ဟိုစရင်ဘောင်းချုပ်လုတ်တည်တဲ့ခါမှာ2000ကျော်လောက်တော့ရှိလာပြီလို့ကျွန်တော်တို့သိရတယ်ဗောနော်တချို့ပြည်နယ်တွေအဲတော့တချို့သောစစ်မြေပြင်တွေမှာဗောနော်လက်နက်ချပြီးတော့ပြည်သူ့ဘက်ကိုပူးပေါင်းလာတဲ့သူတွေဗောနော်ဟိုတွေ့ရတယ်ဗောနော်အဲ DNR တွေကိုကျွန်တော်တို့ update နောက်ဆုံး update အခြေအနေတွေကိုကျွန်တော်တို့အနေနဲ့မရရှိသေးဘူးအခုနောက်ပိုင်းလိုက်တော့စစ်ပွဲအခြေအနေနောက်ပြီးတော့ဟိုလက်ရှိစစ်မြေပြင်အခြေအနေတွေကဗောနော်ပြည်သူ့ဘက်ကိုကူးပြောင်းလာတဲ့ရှေ့တန်းစစ်မြေပြင်မှာကိုအဖြစ်ပြများလာတဲ့ပုံစံမျိုးတွေ့ရတယ်ဗောနော်အဲ့တော့ကျတော့ဟိုအခုအခြေအနေကတော့2000ကျော်ဆိုတဲ့အင်အားလို့ပဲကျွန်တော်အခုချိန်ပြောလို့ရပါတယ်ဟုတ်ကဲ့အခုဆိုဒါဒီ2000ကျော်ကဒါအားလုံးကတော့ဟိုမြေပြင်မှာလည်းရှိကြတယ်မြေပြင်မဟုတ်ဘဲနဲ့တော်လိုင်းမှာတခြားဗောနော်ဒီချိတ်ဆက်ပြီးတော့လှုပ်ဆောင်နေတဲ့လူတွေလည်းရှိကြတာဗောလေဆိုတော့ကိုထဏအောင်အနေနဲ့ရောဒီကိုထဏအောင်ဆိုလို့ရှိရင်ဒါလီဒက်ကနေပြီးတော့မှစွန့်ခွာလာတာတော်လိုင်းအတွက်ကိုထဏအောင်အခုဘလို့အခန်းကဏ္ဍတွေကနေပါဝင်နေလဲခင်ဗျာလိုအပ်တဲ့နေရာနေကူညီရာရှိရယ်တော်လိုင်းရဲ့အားစုတွေကိုတရင်ပေးနိုင်တရင်ပေးရယ်ဟိုအတူရေးအကောနည်းနည်းစရင်းနဲ့ပတ်သက်တဲ့ဟိုအကြံဉာဏ်မျိုးပေးတယ်အဲ့လိုမျိုးပဲလက်ရှိရတော်လိုင်းမှာအဲ့ပုံစံမျိုးပါဝင်နေတာဟုတ်ကဲ့ကျေးဇူးပါခင်ဗျာဆိုတော့ကိုဇွဲမဲလက်ဖြောင်းတက်တက်သမားပေါ့လေကိုဇွဲမန်ရောအခုတော်လိုင်းအတွက်ဘယ်လိုခံကဏ္ဍနေပါဝင်နေလဲခင်ဗျ
ကိုတက်နိုင်သလားပါဝင်ပေးတယ်ပြီးရင်ကိုတက်ကျွမ်းသားတဲ့ပညာလေးနဲ့တက်နိုင်တဲ့ပိုင်းကူညီပေးနေတယ်ပေါ့နော်နောက်လည်းဒီလိုပေါ့နော်လိုတဲ့နေရာလေးဒါထပ်ပြီးတော့ကူညီဖို့ရှိရပြအဲ့လိုလိုတဲ့နေရာလေးပေါ့ကိုတက်နိုင်သလားတော့ဖြည့်ဆုံးရမယ်လို့လည်းအဲကတိပေးချင်တာပေါ့နော်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ okay so ဒီနစ်ဆန်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်ခက်စစ်စစ်တွေ့ရတာလည်းနဲ့အပြည့်စုံနဲ့ဝင်လာကြတာတွေတွေ့တယ်လေဆိုတော့ဒီ2022မှာရောကိုလင်းထောက်ရောဒီဝင်လာမဲ့သူတွေကဒီ2021ထက်ပိုများနိုင်မဲ့အခြေအနေရှိလားခင်ဗျရှိရဆိုရင်ရောဘာကြောင့်ဖြစ်မလဲအဓိကဟိုများလာနိုင်လားဆိုတော့ကျွန်တော်တို့ဒီတော်လိုင်းရာသူတွေစီစီအခြေအနေကိုကျွန်တော်တို့ဟိုအဓိကပြောရမယ်စီအခြေအနေနဲ့နေမြေဆုံးမှုတွေတိုးလာတာ ਨੇ မြင်ရပါတော့အကျိုးလာနေမြားဒီလိုမျိုးလက်နဲ့ချရတဲ့သူတွေများလာပဲအဓိကတော့ကြီးလေတင့်ပေါ့နော်အဒီလိုမျိုး၃ခုပေါင်းပြီးတော့ကျွန်တော်တို့ဟိုဟိုပူလဲဆစ်စင်ပူပေါင်းဆစ်စင်တွေလောက်တဲ့အချိန်မှာပေါ့နော်မိပြင်မှာဘလို့မှမထိနိုင်မသိနိုင်အချိန်တွေရောက်နေပြီတချို့ဒေတာတွေမှာပေါ့နော်ဟိုမိမိရဲ့စက္ကန့်မိမိရဲ့တက်စက္ကန့်နောက်ပြီးတော့မိမိစိုးမိုးရနေပြီးချင်းချင်းလေးတစ်ခုတည်းမှာပဲသူတို့အနေနဲ့ပေါ့နော်နေရတဲ့အချိန်တွေမျိုးပုံစံမျိုးတွေကျွန်တော်တို့ဟိုကြားသည့်မြင်တွေ့ရတယ်ပေါ့ဘာလို့လဲဆိုတော့စစ်ကောင်စီတပ်သားတွေအနေနဲ့ဘယ်နေရာတွတ်တော်တည်ရန်သူတွေဖြစ်သွားပြီပေါ့နော်ဘာလို့သူတို့ကိုယ်ရန်သူလို့သတ်မှတ်ခဲ့တာပေါ့အဲ့တော့သူတို့ကိုယ်အကြမ်းဖက်လုပ်ရတဲ့ကြောင့်ပေါ့နော်ဘယ်နေရာမှာဖြစ်စစ်ကောင်စီတပ်သားရွာတရာတွေဝင်လာပြီးတော့ဘလူးတပတ်ဝင်ဘလူးတပတ်တယောက်ဝင်လာသလိုပဲဟိုတစ်ဖက်ကဆက်ဆံနေပြီဒါနောက်ဆုံးကလေးရဆကလေးရဆနောက်ဆုံးခွေးရအစုံပေါ့နော်ခွေးရအစုံအဲကျွန်တော်စကားလေးနဲ့ပဲပြောလိုက်တော့အဲ့လိုမျိုးပုံစံနဲ့ဆက်ဆံခံနေရပြီအဲ့တော့ကြောင့်သူတို့ကနေမရချင်းလာလူတဲ့နေမိတော်ချင်းလာတယ်။နောက်ပြီးတော့သူတို့ဆုံးမနေမြေတဖြည်းနဲ့နေလာပြီပေါ့နော်။လေချောင်းပြုတ်ကူတွေဒါသူတို့ဘက်ကယုံနေသွားမယ်ဆိုရင်ပေါ့နော်သူတို့ရဲ့ဒီမြေပြင်အခြေအနေကတော်တော်ဆိုးဆိုးပါဖြစ်လာ။အဲ့တော့ကျွန်တော်ကတော့ဒီ2022မှာပေါ့နော်သူတို့ဒီ CDM ဆိုတာထက်ပေါ့နော်မြေပြင်တပ်ဖွဲ့တွေရဲ့မြေပြင်တော်လှန်ရေးတပ်ဖွဲ့တွေရဲ့စွမ်းဆောင်နိုင်မှုစစ်ရေးစွမ်းဆောင်နိုင်မှုအခြေအနေကြောင်းပေါ့နော်သူတို့ခိုးလုံလာမဲ့သူတွေများလာမယ်ကျွန်တော်ထင်တယ်ပေါ့နော်လက်နက်နဲ့ခိုးလုံလာတဲ့သူတွေများလာမှာကြောက်တယ်အခုနောက်ပိုင်းခိုးလုံလာတဲ့သူတွေဒီလက်နက်နဲ့ကြီးပဲလက်နက်နဲ့ကြီးပဲပေါ့နော်လက်နက်နဲ့ကြီးပဲအကုန်လုံးယူပြီးတော့ခိုးလုံလာကြတာဒီဆက်ရတော်လိုင်းတက်ဖွဲ့စီမှာလက်နက်အပ်ပြီးတော့ပေါ့နော်ခိုးလုံလာကြတာဆိုတော့ကျွန်တော်ကတော့ဒီပေါ့နော်ခုနအစားတော့ပြောခဲ့လို့ပဲစီအခြေအနေနဲ့နေပြည်တော်မှာလည်းအခြေအနေတွေတော်လိုင်းဘက်ကတော်လိုင်းရာသူတွေဘက်ကကောင်းလာတယ်ညထပ်ပြီးတော့ဖြစ်လာအောင်ပါပဲကျွန်တော်ထင်ပါတယ်နောက်ပိုင်းဆိုရင်ဆယ်နဲ့ချီတဲ့အစုအဖွဲ့တွေဝင်ရောက်လာတာတို့အဲ့လိုပုံစံတော့ဖြစ်လာနိုင်တယ်အင်အားတစ်ခုကဘယ်လောက်ထိဖြစ်သွားမယ်ဆိုတော့ကျွန်တော်သိချာတော့ဒါတော့ပြောလို့မရဘူးနော်ဒါတော့ပြောလို့မရတော့ကျွန်တော်လည်းခံမနိုင်ပါဘူးဟိုကျွန်တော်ကတော့ဟိုအဲ့ဒါအကြောင်းလို့ပေါ့နော်ဟိုမြေပြင်တပ်ဖွဲ့တွေရဲ့အခြေအနေကြောင်းအင်အားတွေကပို့ပို့ပြီးတော့ခုလုံးလာမယ်ဆိုတော့ကျွန်တော်ထင်ပါတယ်မြေပြင်အခြေအနေတွေမှာပေါ့နော်ဟုတ်ဒါဆိုရင်ကိုလင်းထောင်ပြောတဲ့ဒီဟောပေါ့လေဒီနေ့အတွင်းမှာဒီပို့ပြီးတော့မှဒီများလာဖို့လေတက်ကိုစွန့်ခွာလာမယ့်လူတွေများလာမယ်ဆိုတာဟုတ်ကိုယ်စမ်းမဲ့လက်ခံလားကိုလင်းထောင်ပြောရတယ်ဒီနှစ်မှာပုံများမယ်ဆိုတဲ့အခြေအနေအဲလက်ခံနိုင်နေပြလက်ခံနိုင်နေဆိုတာဒါကျွန်တော်တို့ဒီဘတ်ချမ်းမှာဆိုရင်ပေါ့နော်ဒါကျွန်တော်တို့နေရာပတ်တိမရောက်ပါချားနေရာတွေရောက်သွားသူတွေဆိုတာလည်းဒါအများကြီးပဲပြီးလို့ရှိရင်ပေါ့နော်ဒါဒီနောက်ကျွန်တော်ဒီနှစ်ထဲမှာတင်ပို့ဆိုးလာတယ်ဒီဆဲလာပိုင်းမှာဆိုလဲဆိုရင်တော်တော်များများရွှေ့ပြောင်းလာကြတာပြောဒါကျွန်တော်အထင်ပေါ့နော်ကျွန်တော်အထင်ဒီအဲဆဲလာပိုင်းမှာရွှေ့တာပဲလူကြီးရာနေတော့ချီတယ်ဗျကျွန်တော်တို့ဒီတခြားနေရာတွေရောက်သွားဆိုအခုလုံးကျွန်တော်တို့ဒါစစ်သား CDN တွေလောက်လာတဲ့သူတွေဆိုရင်နော်ဒါအခုလုံးမရှိဘူးဆိုတော့မှနေဆုံးတာအဲ2500 3000လီပါလောက်ရှိနေတာဘာကြောင့်ဆိုတော့ဒါကျွန်တော်တို့နေရာတွေနဲ့တခြားနေရာတွေနဲ့အဲ့လိုဆက်ဆက်ပြီးတော့ပေါင်းကြည့်တတ်တဲ့ခါကျရင်တော်တော်လေးကိုများတယ်ဗျဘာကြောင့်ဆိုတော့သူတို့ကဟိုကျွန်တော်မသိတာနေရာတွေရှိတယ်တချို့ဆိုရင်ပေါ့နော်ဒါကျွန်တော်တို့ဒါမီဒီယာတွေမှာထုတ်မပြတဲ့နေရာတွေရှိတယ်တချို့ဆိုရင်ဒါအချိန်နေရကြမှုသူတို့ကတနေရာမှာရှောင်နေရလူတွေရှိတယ်အဲ့လိုလူတွေဒါတော်တော်လေးတွက်ကြည့်လိုက်မယ်ဆိုရင်တော်တော်လေးတော့မနေဘဲထောင်နဲ့ချီနေပေါ့နော်အဲ့လိုလူမျိုးတွေတော့ရှိတယ်ဗျအမြေပြင်မှာဆိုရင်လည်းလေနော်အခုဖြစ်နေတာကကြသွားတဲ့စစ်တီတွေတော့မှအလောင်းမကောက်ဖက်နဲ့ဒီလက်နဲ့လောက်ပဲကောက်ပြီးတော့နော်သူ့မိသားစုဝင်တွေကိုကြတော့ထွက်ပြေးသွားပြီဆိုပြီးတော့မှလိန်တယ်လို့ကျွန်တော်တို့ပြန်ကြားရတယ်ခင်ဗျဆိုတော့စစ်ကောင်းဆောင်တွေကစစ်တီတယောက်ရဲ့အသက်ကိုဘယ်လောက်တန်မိုးထားလဲသဘောကတော့စစ်တီတယောက်ရဲ့တန်မိုးကဘာလဲဗျအဲစစ်ကောင်းဆောင်တွေကဘယ်လောက်တန်မိုးထားလဲဆိုတာပေါ့နော်တနိုင်ငံလုံးနေထားတဲ့ကြည့်မယ်ဆိုရင်သူတို့ရဲ့ပေါ့နော်ဒီຫນွေဦးတော်လည်ကြီးကာလမှာစစ်တပ်ရဲ့ကြာဆုံးမှုအားဒီပေါ့နော်
ဒီကျွန်တော်တို့တော်တော်လေးကိုညားတယ်တော်တော်လေးကိုညားကျွန်တော်ထင်သလောက်ပြောပြမယ်ဆိုရင်ဘောနော်ကျွန်တော်ထင်သလောက်ပြောပြမယ်ဆိုရင်ကျွန်တော်တို့ CDM အရေးတွက်တဲ့တော်များမယ်လို့ကျွန်တော်တို့မြင်တယ်ဘောနော် CDM အရေးတွက်တဲ့တော်များမယ်လို့မြင်တယ်သူတို့တန်ဖိုးထားတယ်ဆိုရင်အဲ့လောက်ထိဖြစ်လာတယ်အကြောင်းမရှိဘူးဘောနော်သူတို့ကိုကြိုးစည်းပွားတက်ပဲလောက်ကြတယ်တကယ်အမှန်ဆုံးပြောရရင်အောက်ခြေလူတန်းသားရဲ့အသက်တစ်ခုကိုအောက်ခြေလူတန်းအောက်ခြေစစ်တီတွေရဲ့အသက်တစ်ခုကိုစစ်ကောင်းဆောင်နေနဲ့နည်းနည်းလေးပါကိုတန်ဖိုးမထားဘူးလို့ပဲကျွန်တော်ပြောချင်တယ်ကဲကိုစဲမန်ပြောပြပါဟုတ်ကျွန်တော်တို့ဒါအောက်လက်ငယ်သားတွေကိုဒါသူတို့ရဲ့ဒါလုပ်ပုံတွေရပေါ့သူတို့အိမ်မှာမွေးတဲ့ဒါခွေးတကောင်လောက်တော့တန်ဖိုးမထားဘူးဒါအမှန်ပြောပြတာပါကျွန်တော်ရဲ့လက်တွေ့တွေပေါ့နော်ဒါသူတို့အိမ်မှာမွေးတဲ့ခွေးတကောင်လောက်တော့တန်ဖိုးမထားဘူးသူတို့အိမ်မှာမွေးထားတဲ့ခွေးတကောင်ကိုသူတို့တွေကျွေးတာမွေးတာတွေတော့ကြည့်ကြည့်ဒါကျွန်တော်တို့ကိုယ်တိုင်ပေါ့နော်တနေ့ကိုမဲသားတပိတ်သားလို့50သားလို့ဒါမွေးကျွေးတာမျိုးရှိတယ်ပြီးရင်သူတို့အိမ်ကခွေးတကောင်ကိုခြားဟိုစစ်တီရဲ့တာသမီရာပဲဖြစ်ဖြစ်ဟိုစပြီးတော့ရိုက်လိုက်တာမျိုးလို့ဟိုတော့လေတကယ်လေးနဲ့ပြစ်လိုက်တာမျိုးဆိုရင်တော့မှသူတို့တွေကအမီပါကိုခေါ်ဆူတာမျိုးတို့ခေါ်ပြီးဆဲတာမျိုးတို့အဲ့မျိုးတွေရှိတယ်ဗျာတဲ့မှာအာဆဲစားကြည့်ပေါ့နော်ဒါကျွန်တော်တို့ဆိုတာမဖြစ်နိုင်တဲ့ရာပုထုတွေကိုတိုက်ခိုင်းတယ်အာတိတ်တွင်းနေတွေပို့ခဲ့တယ်ပေါ့နော်ဒါဟိုကျွန်တော်တို့ဒါသူတို့တက်ကွင်းနေတဲ့ဟိုအများရောက်ထိုးတဲ့ခဲ့တယ်အာသူတို့လူချင်းနဲ့ပွားပြီးသူတို့ကရရပြောဆိုပြီးသူတို့ကတုတ်ခဲ့တယ်အထက်လူကြီးကသူတို့ဒီဂုံးကုန်းတိုက်ခိုင်းရင်ဒီဂုံးကုန်းတိုက်လို့ရှင်အာသူတို့ဟိုနမဲရမယ်အဲဘလို့ရမယ်ဆိုပြီးတော့ဒါသူတို့လူကြီးတွေอ่ะပေါ့เนาะအဲတွေးထားပြီးစားအဲကြောင့်မို့သူတို့တွေကအောက်လက်ငယ်တောင်ငဲညချင်းနဲ့မရှိဘူးဒါဆိုရလေးဘုံမှာဖြစ်ခဲ့တဲ့ဖြစ်စဉ်မှာဆိုရင်လည်းဒါအာပြည်သူတွေအဲဒီနဲ့ထိတ်တဲရင်ဆိုင်တဲ့အချိန်မှာဆိုရင်ပေါ့เนาะဒါစစ်ကောင်စီဘက်ကဒါဟိုလမ်းပေါ်မှာတိုက်ပွဲချခဲ့စစ်သားတွေရှိတယ်အဲလမ်းပေါ်မှာတိတ်ဆုံးခဲ့တဲ့လူကြီးအပေါင်းဆိုမနေဘူး20ကျော်ရှိတယ်ပေါ့เนาะအဲ့လိုမျိုးရှိတာရေသူတို့ဘက်ကလောင်းတစ်ခုတောင်ပြန်ကောက်သွားလိုက်တီတီပေါ့เนาะဒါပြန်မကောက်ပါဘူးအဲ့ကြောင့်တကယ်ပေါ့เนาะသူ့အိမ်မှာဟိုခွေးတကောင်တော့မထုတ်လိုက်တဲ့အခါတောင်သူကျန်တဲ့စစ်သားတွေကိုပြောဆိုနေတာမသိရမလားအဲတကယ်သူညီကိုနမလို့သူတပည့်အရင်ချလို့သူသားသမီးတို့သူကတကယ်သူချစ်ခင်ပါတယ်ပါဆက်ကပြောနေတာဗျအဲ့လိုဒါတကယ်စိတ်ထဲမှာမှန်ကဲရှိခဲ့မယ်ဆိုရင်ကျွန်တော်တို့ဒီအဲ့လေးကိုမှဖြစ်စင်နေပေါ့နော်အဲ့ကချင်းပြည်နယ်မှာဖြစ်စင်နေပေါ့အဲ့လိုမျိုးအလောင်းတွေသူတို့အတတ်နိုင်ဆုံးပြန်ဆွဲပေးရမှာပဲဟာစစ်သားတွေဆိုတာလည်းဒါပြည်သူတွေကသူ့မိဘတွေကဘယ်လိုပဲဖြစ်ဖြစ်နောက်ဆုံးချိန်တော့သူ့သားသမီးရဲ့မျက်နှာကိုတွေ့ကြမှာပေါ့နော်လူသက်ထက်ကိုသူတို့ကတနက်ကကရေးကြည့်တဲ့ပုံစံမျိုးတွေမျိုးဒါမျိုးတွေချိုးတာရှိတယ်ပေါ့နော်အတင်းတင်းမတင်းနေဟာတနက်တော့ရောက်ယူခဲ့ဆိုတဲ့မျိုးဓာရှိအောင်တနက်ပေါင်ဆွဲခဲ့တော့ဟဲ့အောင်နဲ့လူကြွားလို့ရှိရင်တော့မှတနက်ကိုရောက်ယူခဲ့တယ်ပြောအဲ့လိုမျိုးတွေပြောဆိုတာမျိုးတွေရှိကြတာဒါကျွန်တော်တို့တန်ဖိုးမထားဘူးပေါ့နော်အဲ့လိုမျိုးကျွန်တော်ကတော့မှန်တရားပဲပြောတတ်တယ်ကျွန်တော်တို့သူတကယ်သူ့အိမ်မှာမွေးထားတဲ့ခွေးတော့တန်ဖိုးမထားဘူးဆိုတာလေအဲ့ဒါတွေပါတယ်ဗျကိုထနိုင်အောင်ပြောပြပါအောင်ဟိုဒါအထက်ကကျွန်တော်ဟိုဘောဟာတယောက်ပြောပြတာပေါ့နော်ဒီဖုံးပြင်ဘက်မှာဖြစ်တော့တိုင်းမိုးကဘာပြောရုံဆိုဟိုတေသွားတာတေသွားတဲ့လူတွေရောကြားတဲ့လူတွေရော35ရောမှာ9ရောလောက်ပဲရှင်းတာ30လောက်ကြားသွားတော့ဘာပြောရုံဆိုအသုံးမကျဘူးပေါ့ဟိုစူအော်ဟစ်ဆဲဆိုပြီးတော့လက်နဲ့ဒီပါသွားလို့ဆဲဆိုတယ်ပြီးတော့9000ဟိုဒါခြေတစ်ဖက်လက်တစ်ဖက်ကို9000လောက်ပဲတန်မိုးထားတယ်အသက်တစ်ချောင်း3000လောက်ပဲတန်မိုးထားတယ်နော်အဲ့မှာတပ်ပွဲကြတယ်လို့3000ထောက်ပံ့တယ်ခြေပြက်လက်ပြက်ဆိုရင်9000ထောက်ပံ့တယ်လက်ရှိအဲ့ဒီသခိုင်းထဲမှာဖြစ်နေအရာပေါ့အောက်ခြေကလည်းတော်တော်မကြည့်မနဲ့ဖြစ်နေတာပေါ့တောင်းဝဟိုအောက်ခြေကိုဘယ်တော့မှကြည့်ရလည်းမဟုတ်ပါဘူးဟိုဒါကတော့ရှင်းပါလားဒီလိုတော့မကြည့်ရသူ့အောက်ကနေသူ့လက်ကင်ထိုးလောက်ထားသူကြည့်မှာမဟုတ်အဲ့ဒါတည်ရဟုတ်ဆိုတော့တစ်ဖက်မှာလဲဗျာကိုလင်းထောင်အောင်ဆက်မေးရရင် NUG ကပြောတယ်ဗောလေကျွန်တော်တို့အင်တာဗျူးတွေလုပ်တော့ဒီຫນွေဦးတော်လန်ရဲ့အနစ်တာရာဒီပြည်သူပေါ်ဒီကျူးလွန်တဲ့ဒီစစ်ကောင်းဆောင်တွေဗောလေပေါ်ဝင်ပတ်သက်သူတွေကိုဒါအရေးယူဖို့ဗောလေဘာလို့လဲဆိုတော့ဒီခစ်ဆက်ဆက်မှာဆရာနာတွေနာတွေတင်းတယ်ဒါပေမဲ့ကျွန်တော်တို့သူတို့အရေးယူနိုင်ခဲ့ခြင်းမရှိဘူးပေါ့လေဆိုတော့ဒီຫນွေဦးတော်လန်ရဲ့အနစ်တာရာတော့ဒါသူတို့ဒီအချိန်မှာဖြတ်တောက်ဖို့ပေါ့လေအရေးယူနိုင်ဖို့ကဒါအဓိကလို့ပြောတယ်ဒီပေါ်မှာကိုလင်းထောင်ဘယ်လိုမြင်လဲအဲ့ဒါလောက်ကပဲဗျအဲ့ဒါလောက်ကမှာကျွန်တော်နောက်ကြောင်းပြန်အရေးယူမှုတွေပါကျွန်တော်လောက်ကတက်လာကျွန်တော်တို့ဒီ2021ရဲ့ပေါ့နော်ဟိုကျူးလွန်ခဲ့တဲ့ဥစ္စာတွေပေါ့ရှေ့မှာကျူးလွန်ခဲ့တာအများကြီးရှိတယ်အများကြီးရှိတယ်နောက်ကြောင်းပြန်အရေးယူမှုတွေပါလောက်ကပေါ့နော်ဟိုတမိုင်းတောင်းတွေပါပြန်လှန်ပြီးတော့အရေးယူပါပဲဗျအခုကျွန်တော်တို့ဟိုဘောလားအာဂျင်တီးနားမှာခွင့်လာတဲ့ဥစ္စာဆိုတာရခိုင်အရေးနဲ့ပတ်သက်ပြီးတော့ဟိုကလုတ်ထားတဲ့ဥစ္စာပေါ့နော်အဲ့တော့အဲ့ဥစ္စာတွေကစပေါ့နော်ဟိုကျွန်တော်တို့နောက်ကြောင်းပြန်ရေးကိုဒါလုတ်နေအဲ့လိုပဲရှေ့ရဥစ္စာတွေလည်းလုတ်ကြမယ်ဒီပေါ့နော်ဟိုတ
တိုက်ပွဲတွေဖြစ်ပွားခဲ့တဲ့နေပြည်တော်တိုင်းရင်းသားတွေတကယ်ကြုံခဲ့ရတဲ့တိုင်းရင်းသားတွေစီကကျွန်တော်တို့အတန်နေနားထောင်အဲ့ကတက်တည်အချက်လက်တွေစုစည်းရမယ်ပြီးရင်နောက်ကြောင်းပြန်ရေးမှုတွေကောင်းကောင်းကိုလုပ်ရမယ်ဗျာဟုတ်နော်ဘာလို့လဲဆိုတော့တချို့တွေကအရင်တုန်းကမြေပြင်မှာကောင်းကောင်းကိုတိုင်းရင်းသားတွေပေါ်မှာကောင်းကောင်းကိုကျူးလွန်ထားတဲ့သူတွေကအခုချိန်မှာဟုတ်နော်ခေါင်းဆောင်တွေဖြစ်နေကြတာစစ်တပ်မှာခေါင်းဆောင်တွေရောနောက်ပြီးတော့ဟုတ်နော်တခြားဆိုင်လည်းဖြစ်နေကြတာသူတို့ကစအရေးယူပါမယ်ဗျာအလုပ်လေတော့လေခံစားရတာတော်တော်များတယ်အခုကတော့ပုံဆိုးသွားပြီပေါ့နော်အခုကတော့ပုံဆိုးသွားပြီအဲပေါ့နော်သူတို့ပြန်ပြီးကောင်းကောင်းကိုပေးဆက်ကောင်ပေါ့နော်ကောင်းကောင်းကိုပေးဆက်ကောင်ပေါ့နော်ဟိုဘာလို့ဒီဟာတွေကိုလုံးမကျွန်တော်တို့တိုင်းသားတွေပေါ့တင်ရဲ့တချို့အကျိုးကြီးလဲကြည့်မယ်လို့ကျွန်တော်မြင်နေပေါ့နော်ဒီအဓိကတော့တိုင်းသားတွေအပေါ်မှာအဓိကမတော်တရားပြုကျင့်ခဲ့တာဒီစစ်တပ်ကပဲဖြစ်တယ်စစ်တပ်ကပဲဖြစ်တယ်ပေါ့နော်အဲ့တော့စစ်တပ်ကပြုခဲ့တဲ့ဥစ္စာတွေအားလုံးကျွန်တော်တို့လောက်ကြောင်းရအရေးယူနေတယ်အကောင်တို့ကအဲ့လာမှလည်းကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ Federal Army တစ်ခုကိုကျွန်တော်တို့ရမှာဗျဟုတ်နော်အဲ့လာမဟုတ်ဘူးဆိုရင်တော့ဒီဥစ္စာတွေကိုလောက်ကြောင်းရအရေးယူမှုတွေမလုပ်ဘူးအဲတခြားဥစ္စာတွေမလုပ်ဘူးဆိုရင်တော့တော်တော်ဘူးပေါ့နော်ဟိုငကိုတိုင်းပဲစစ်တပ်ကတော့ဖြစ်နေပါကျွန်တော်တို့လိုချင်တဲ့စစ်တပ်လည်းဟိုဖြစ်မှာနောက်ဆုံးဥပဒေကစကျွန်တော်တို့အစ်စ်ပြန်လဲပေါ့နော်ဒီဆွဲတာတွေအဲဒီလူမျိုးပုံစံတွေကစကျွန်တော်တို့ပြန်ကိုလုပ်ကိုလုပ်တင်နေဗျဟုတ်နော်အဲ့တော့ဒီဒီလူတွေကတော့ကောင်းကောင်းကိုအရေးယူတယ်ပြင်းပြင်းထန်ထန်ကိုအရေးယူတယ်ဒီမျိုးကနဲ့ပတ်သက်လို့ကိုထက်နိုင်အောင်ရဲ့အမြင်ရောဘယ်လိုရှိလဲเนาะဒီလူတွေကိုဟိုဒီအရေးယူဖို့ပေါ့လေဖြတ်တောက်ဖို့ခက်ဆက်ဆက်ကအရေးမယူနိုင်ခဲ့ဘူးဒီတပွဲမှာတော့ဒါဒီလူတွေဘာလို့လဲဆိုတော့ဒီတပွဲမှာလည်းဆက်ပြီးတော့မှအရေးမယူနိုင်ဘူးဒီတိုင်းပြီးသွားအောင်မယ်ဆိုရင်နောက်မျိုးဆက်မှာလည်းသူတို့ကအာဏာကိုသိမ်းကျင်တယ်လို့သိမ်းဦးမှာပေါ့လေဆိုတော့ဒီတပွဲမှာဖြတ်တောက်ရမယ်ဆိုတာမျိုးအမြင်ရှိတာပေါ့လေဒီကောင်းဆောင်တွေအရေးယူရမယ်ဆိုတာမျိုးပါဝင်ပတ်သက်သူတွေကိုထက်နောက်အောင်ရဲ့အမြင်ရောဘယ်လိုရှိလဲအဲကျွန်တော်ဒါကတော့ဒီတော့ပဲတို့ရှာအကျွေးပြန်ယူရမှာပေါ့ဒီလူရှာယူထားတဲ့အကျွေးတော်နည်းနှစ်ပေါင်းများစွာယူလာပြီးဒီအတော့အရင်ရောပေါင်းဆက်ခံရမှာပေါ့ဟောတော့အဲလက်ခံတယ်နောက်ကျောင်းပြန်ပြီးတော့အရေးယူမှာရမယ်မယူလို့မရဘူးဘာလို့ဆိုဒီလိုလူတွေထပ်ပြီးတော့ကျောင်းနိုင်ငံမှာထပ်ပေါ်လာနိုင်ကြီးရဲ့အဲ့တော့ဒါစံပြအမိနဲ့လောက်ကိုလောက်အောင်မရပါဘူးနော်ကျွန်တော်အဲ့လိုမျိုးဟုတ်ကဲ့ကိုဇဲမန်လည်းဖြည့်ပြီးပြောပါအောင်နော်ဒီအခြေအနေနဲ့ပတ်သက်လို့အော်ဒီအခြေအနေနဲ့ပတ်သက်လို့ကတော့ဒါကျွန်တော်တို့ဒါရေးယူမယ်ဆိုလဲဒါထိထိရရအောင်ရေးယူတင်တယ်ပြီးလို့ရှင်လောက်မယ်ဆိုလဲမြန်မြန်ဆန်ဆန်လောက်တာအကောင်းဆုံးများဘာကြောင့်လဲဆိုတော့ဒါတချို့ခံရရတဲ့ပြည်သူတွေကတော်တော်များနေနောက်ပြီးတော့လည်းထပ်ပြီးတော့ဟိုရှေ့ချောက်ခံရမှာလေသူတို့ကစိုးရင်နေပါဘူးဆိုရင်တော့သူတို့ထမင်းစားတာကသူတို့ကြီးလန့်စားစားနေတဲ့ပုံစံမျိုးဖြစ်နေပြီပေါ့နော်ကိုရမေကိုဟင်ကိုဆန်နေကိုစားရတဲ့ဘဝမျိုးတော့မှာကြီးလန့်စားစားနေရတဲ့ပုံစံမျိုးဖြစ်နေပြီပေါ့အဲ့တော့ကြောင့်ဒါလုံးမယ်ဆိုလဲဒါမျက်မျက်ဆန်ဆန်လောက်တော့အကောင်းဆုံးအေးအေးမယ်ဆိုလဲဒါထိတိရရအေးယူအေးယူပါမှာအကောင်းဆုံးပေါ့နော်ဒါအေးယူမယ်ဆိုရင်လဲဒါသူတို့ကဒါတော်ပေါ်လို့တဲ့အပြည့်ကိုသပေးလို့မရဘူးကျွန်တော်တို့ဒါတေတန်ချတဲ့တဲ့လူကိုလည်းချမှာပဲသူတို့လိုပေါ့နော်ဒါဘုံကျဲမှုလိုပေါ့နော်ဒါမိတ်ပေးခဲ့တဲ့သူတွေအပြည်သူတွေရဲ့နေနေမိတွေရှုပ်ခဲ့သူတွေဆိုရင်ဒါတော်တော်လေးကိုပေါ့နော်ဒါအမှုကတော်တော်လေးများနေပြတော်တော်လေးတဲ့ဟိုဒါအကုသူများနေသူတို့ဒါစစ်တပ်ထဲမှာဆိုရင်ဒါကျင့်ဝတ်တွေရှိတယ်ကျွန်တော်ကျင့်ဝတ်60ထဲမှာဆိုရင်ဒါပြည်သူအိုးအိမ်စီးစိမ်တွေပေါ့နော်ဒါကာဝယ်ဆောက်ရှောက်မဲ့တောင်သူတို့မှရှိတယ်ဒါပေမဲ့သူတို့ကအဲ့စီမြင်းတွေသူတို့ပြန်ပြီးတော့ဖောက်ပြတယ်ပေါ့အဲ့လိုစီးမြင်းတွေဖောက်ပြတဲ့ခါကျတော့ဒါသူတို့ရေးယူလို့ရတယ်တရားပြန်ဆွဲလို့ရတယ်ဥပဒေပဲဖြစ်ဖြစ်ဘာပဲဖြစ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒါပြည်သူကပဲအဲဒါအကင်တွေထားတာပြည်သူပေါ်မှာပဲမူတည်တယ်အဲအကြောင်းပေါ့ကျွန်တော်တို့ကသူ့ပိုင်ဘာကောင်ကြီးပဲဖြစ်နေပြီစေကျွန်တော်တို့မှာဒါအရေးယူပိုင်ခွင့်ရှိတယ်အဲကျွန်တော်တို့မှာဒါပြည်သူတွေအကုန်လုံးကဒါဆုံးဖြတ်ပေးပိုင်ခွင့်ရှိတယ်အဲအကြောင်းပေါ့ရင်ကျွန်တော်တို့အရေးယူမယ်ဆိုရင်အရေးယူလို့ရတယ်ကျွန်တော်တို့မှာဒါသူတို့လောက်ထားတဲ့ပြစ်တွေကိုကျွန်တော်တို့ကဒါပြစ်တံပေးမယ်ဆိုရင်ဒါပေးပိုင်ခွင့်ရှိတယ်အဲတကြောင်မို့ဒါလုံးမယ်ဆိုရင်မြန်မြန်လောက်တော့အကောင်းဆုံးဒါရေးယူမယ်ဆိုရင်လည်းမြန်မြန်ယူအဲအပြစ်ပေးမယ်ဆိုရင်မြန်မြန်ပေးတိမ်မချတဲ့နဲ့အကောင်တော့ချရမှာပဲသူတို့လောက်ထားတဲ့ပြစ်တော့သူတို့ခံရမှာပဲပေါ့နော်အဲ့လိုမျိုးတွေတော့ရှိတယ်အဲ့ဒါတွေတော့ပြောချင်ပါဟုတ်ကဲ့ကိုသမ်းမယ်အဲ့တော့ဒီအပြစ်တွေနဲ့ပတ်သက်လို့ရှိရင်စစ်တပ်ကအရင်နေ့ကတော့ဒါတိုင်းရင်းသားဒေသမှာကိုလင်းထောင်လည်းပြောသွားတယ်တိုင်းရင်းသားဒေသတွေမှာရိုဟင်ဂျာတွေပေါ်ကျူးလွန်တာတွေရှိတယ်ပေါ့လေဆိုတော့အဲ့တော့တခါမှတော့စစ်တပ်ကသူတို့ဝန်ခံတာမျိုးမရှိဘူးပေါ့ဗျာသူတို့ကျူးလွန်တာပေါ့ဒီ2021ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့အစုလိုက်ပြုံးလိုက်တပ်ဖြတ်မှုတွေလည်းဒါဒီနောက်ပိုင်းမှာတော့ပေါ်ပေါ်တင်တင်ကိုဒါဟိုနော် KNDP မှာဖြစ်တယ်နော်ကျွန်တော်တို့ဒီအညာဒေသတွေမှာဖြစ်တယ်ချင်းမှာဖြစ်တယ်ဒါတွေဖြစ်တာပေါ့လေကိုထက်နိုင်အောင်ကိုဇမ်းမန်အတွေ့အကြုံနဲ့ဆိုလို့ရှိရင်ရောဒီလူတွေကလေတကယ်ပဲဒါသူတို့အတွက်ကဒါသမင်းသားရေတောက်လို့ကျူးလွန်နေကြလား
အဲ့ဒါပြောရမယ်ဆိုတော့ဒါတို့ကပေါ့ဒါဘူးစင်ပေါင်းစားအမှုတွေမူလောက်နေတာဗျာတကယ်ရှေ့ကျွန်တော်တို့ဒါမြန်မာစကားပုံနဲ့ပြောရမယ်ရှေ့တော့ကောက်ကောက်သွားရင်နောက်တော့ကောက်ကောက်လိုက်ရှေ့တော့ဖြတ်ဖြတ်သွားရင်နောက်တော့ဖြတ်ဖြတ်အဲ့လိုကိုရှေ့ကခက်ဆက်ဆက်ခေါင်းဆောင်နေရပါတော့တော့ဒါရှေ့မှာရှိခဲ့တဲ့ခေါင်းဆောင်တွေအကုန်လုံးကဒါတို့ကိုယ်တိုင်ကဘောနော်ဒါမကောင်းတာလုပ်ခဲ့တာဗျာအဲ့လိုမျိုးဒါပြည်သူတရားကိုဖမ်းဆီးတယ်ရိုက်နှက်တယ်တပ်ဖြတ်တယ်အဲ့ဒါသူတို့အတွက်ကဘာမှမဟုတ်ဘူးပဲသူကပြီးလို့ရှိရင်သူတို့ကအဲ့ဒါဟိုတချို့ရေဆိုပေါ့နော်ဒါဟိုအထက်ကိုပြန်တင်ပြလိုက်တယ်ဒါအဲ့ဒါသူတို့ကလက်ရုံမှာမတော်မဆဖြစ်သွားတာလို့လက်လုံးသွားတော့ဒါဆိုရင်သူတို့ကပွဲပြီးနေသူတို့အထက်ရရှိတယ်ချင်းချင်းကတော့ဒါသူတို့ကကိုကြီးညီလေးတက်တယ်ပြီးတယ်ဗျာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအခြေအနေရှိနေတဲ့အတွက်ကြောင့်မို့ဒါသူတို့အတွက်ကဒါဟိုမဟုတ်ဘာမှမဟုတ်တဲ့တလာမျိုးသူတို့အဲ့လိုမျိုးပေါ့နော်တချို့ဆိုရှိတယ်ဗျာအာကျွန်တော်တို့ဒါကြုံရတာဆိုရင်တချို့ပေါ့နော်ဒါဟိုငငယ်ထဲကရပေါ့နော်ဆူဒန်ဆူဒန်ပြီးတော့ကြီးလာတဲ့သူတွေစစ်တပ်တွေရောက်လာရှိတယ်တချို့ဆိုငငယ်ထဲကဘယ်ကောင်မှ game site ဆိုတဲ့အကောင်ကြီးရှိတယ်အဲ့လိုမျိုးလူတွေကရောက်လာတယ်ပြီးလို့ရှိရင်အာဘဒုတေငတိမပိုင်ပြီးတော့ဆိုတဲ့အကောင်ကြီးရှိတယ်ပြီးရင်ငါပါလုတ်လုတ်အကုန်တင့်တယ်ဆိုတဲ့အကောင်ကြီးရှိတယ်အဲ့လိုမျိုးကောင်တွေကပေါ့နော်ဒါဆိုရင်ဒါပြည်သူ aid media ရှုတာလေအပြည်သူတွေကကြွားဟိုစစ်သားတွေကြွားလေးရောက်လာပြီးဆိုရင်သူတို့ကထပ်ပြီးနောက်ပိုင်းမှာကြံခဲ့တဲ့ပစ္စည်းတွေသူတို့ကယူလာမှုတွေဆိုရင်ဒါမျက်မြင်ကိုတွေ့ခဲ့ရတဲ့ယောက်ျားတွေဆိုတပုံးပေါ့နော်သူတို့စိတ်ထဲမှာဒါပေါ့နော်ဒါဟိုလုတ်လိုက်တာတည်းကဘာမှမဟုတ်သူတို့ပေါ့နော်သူတို့ကယူရဲဟုဆိုရင်ယူရဲကရင်အာယူထိုင်နာဖြစ်တယ်ဘယ်သူကဖြစ်တယ်ဆိုရင်ဒါသူတို့ကယူရဲပဲရန်ရှာတဲ့ခြင်းတွေရှိတယ်ဗျာကျွန်တော်တို့ဒါရခိုင်မှာဆိုတဲ့ထူးနေတဲ့ကောင်းပဲသူတို့ချက်ကန်းကုန်းကဖြစ်တာဟိုဒါရွာတဲ့ကိုမကျင်တတ်လို့ရွာတဲ့ကိုတင်ရင်နဲ့ကျဲခိုင်းတာလေဆိုတာမျက်မြင်တက်တယ်ပေါ့နော်ဒါမျက်မြင်တက်တယ်ရှိခဲ့တယ်ပြတာလက်ရွာကြီးဆိုတာသူတို့ရွာကြီးကိုနော်သုံးရက်ဆက်တိုက်တာလင်ရင်နဲ့ပုံကျဲခဲ့တာပြအဲ့လိုမျိုး husky နဲ့ကျဲပြီးရင်သူတို့ချက်လင်ရင်နဲ့ပေါ့နော်အဲ့လိုမျိုးကျဲခဲ့တယ်ပြအဲ့လိုမျိုးသုံးရက်ဆက်တိုက်ကျဲခဲ့တဲ့အခါမျိုးဆိုရင်ဒါတော်တော်လေးထိနာခဲ့တယ်ပြရွာကြီးနေဆိုရင်ဒါတော်တော်လေးဟိုဆုပ်ပြတ်တက်ခဲ့တယ်ပြီးရင်မီးတောင်ဝါခဲ့တယ်ပြန်လာတဲ့ခါကျတော့ဘာမှမရှိတော့ရှိတဲ့ဝက်တွေကျက်တွေဆိုရင်ဒါသူတို့ဖမ်းဆီးဝါတာမျိုးတုတ်ခဲ့တယ်အဲ့မှာကျန်ခဲ့တဲ့ဒါပြည်သူလူထုတွေပေါ့နော်အဲ့လိုမျိုးလူတွေကြံခဲ့တဲ့လူတွေချက်တော့ဒါမင်းတို့ကတရှိူလားဘာလားညာလားဆိုပြီးတော့နော်အဲ့လိုမျိုးတွေတက်ဖြတ်တာမျိုးတွေလည်းရှိတယ်အဲ့လိုမျိုးရှိတဲ့အတွက်ကြောင့်မို့ဒီနေရာတွေကဒါဟုတ်ခစ်ဆက်ဆက်ကပေါ့နော်မကောင်းတဲ့လူတွေရရင်ပေါ့တဆင့်အခုလက်ရှိချိန်တွေမကောင်းတဲ့လူတွေကြံနေတော့မယ်အဲ့ဒါကျွန်တော်တို့ကနောက်ကြောင့်ပြန်လာဆန္ဒပြောသလိုပေါ့နော်ဒါကျွန်တော်ကနောက်ကြောင့်ပြန်လာနောက်ကြောင့်ပြန်လာပြီးတော့ကျွန်တော်ကဒါဟိုရှိခစ်ဆက်ဆက်မှာဖြစ်ခဲ့တဲ့အမားတွေအတွက်ပါအကုန်လုံးသူတို့တောင်းဝင်ယူရမယ်ဒါတော့အခုလက်ရှိမှာပေါ့နော်ရှေ့ကလုတ်ခဲ့တဲ့လူကြီးတွေအစားတယ်ကျွန်တော်တို့တောင်းဝင်ပြန်ယူပေးရမယ်ဒါပြည်သူတွေပေါ်သူတို့ချိုးဖောက်ခဲ့တဲ့တောင်းဝင်ပြန်ပေးရမယ်ဂျွာတွေပြက်ခဲ့လို့ရှိရင်ပေါ့ဒါဂျွာတွေကိုသူတို့ပြန်ပေးရမယ်ပြန်ပြီးတော့တောင်းဝင်ပြန်ယူပေးရမယ်တောင်းဝင်မယူပေးနိုင်ဆိုရင်ကျွန်တော်တို့ဘက်မှာဒါရေးယူဆောင်ရွက်ရမယ်လုပ်တွေကိုဒါလုပ်ရမှာပဲဒါပြည်သူတွေကပြန်ပြီးတော့တရားစွဲတင်တဲ့သူဆွဲရမှာပဲဟုတ်ကဲ့ကျေးဇူးအဲ့တော့လေစစ်တပ်ရဲ့တစ်ဖက်မှာလည်းစစ်တပ်ရဲ့ဒီဟိုစီပြူဟာအခြေအနေနဲ့ဒီဒီဖိနှိပ်မှုတွေပုံများလာမဲ့အခြေအနေမျိုးရှိတယ်လို့ပြောနိုင်မှာရှိတယ်ဆိုရင်ဘလို့အခြေအနေတွေဖြစ်လာနိုင်လဲပြောကိုလင်းထက်ကိုဆက်ပြောပြအဲစစ်တရဲ့ပေါ့နော်ဟိုလောက်လာနိုင်မှုကတော့သူတို့ကအခုကဟိုဟာလေအကုန်လုံးပေါ့နော်အဲသူတို့မှာရှိတဲ့အားအကုန်လုံးကိုသူတို့ထုတ်သုံးမဲ့ပုံစံဒီ2022ကိုသူတို့ဟိုပြီးလုံးမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲသူတို့ရဲ့ဒီဟိုစီးရေးဆိုင်ရာလက်နက်တွေတုံးဆွဲမှုတွေအားစားပါတော့သူတို့ရဲ့ဤပညာဆိုင်ရာတုံးဆွဲမှုတွေကိုပေါ့နော်ပုံအောပြီးတုံးဆွဲမယ်လို့ကျွန်တော်တို့ထင်တယ်ပုံအောပြီးတုံးဆွဲမယ်လို့ထင်တယ်ကျွန်တော်တို့ဒီကာလကစီးရေးကျွန်တော်တို့တော်တော်ကိုတတိထားရမယ့်ကာလပေါ့နော်ဒီအချိန်မှာကျွန်တော်တို့ပေါ့နော်ဟိုလုံခြုံရေးနဲ့တက်ဆိုင်တဲ့ကိစ္စရပ်တွေကိုဟိုမိမိတက်ဖွဲ့တွေအနေနဲ့ပေါ့နော်မိတော်နိုင်တက်ဖွဲ့တွေအနေနဲ့ပေါ့နော်တော်တော်ကိုစင်ကျင်မှရမယ်ပေါ့နော်တော်တော်ကိုစင်ကျင်မှရမယ်ကျွန်တော်တို့တရင်လုံးကြုံရေးအဓိကထားပြီးတော့အာယုံဆိုင်ပြီးတော့တတိထားနေခြင်းနဲ့ပေါ့နော်အဲဘာဖြစ်လို့လဲဆိုတော့စစ်တပ်မှာတရင်ယူနိုင်တဲ့ဟိုအနေထားရှိတယ်အဲဆွမ်းအားရှိတယ်ပေါ့နော်အဲ့တော့ကြတော့ကျွန်တော်တို့အဲ့ဒါကိုကောင်းကောင်းတတိထားရမယ်ဒီချိန်ကအရင်အရေးကြီးပြီဆိုတော့လေဒီစစ်ပွဲတပွဲဖြစ်တဲ့အခါမှာတရင်ချက်လက်လုံးကြုံရေးရောလေအဲ့ဒါကိုစွမ်းမန်နေနဲ့ဘလောက်အရေးကြီးတယ်လို့ထင်လဲခင်ဗျအဲကျွန်တော်တို့ကြော်ဆိုတော့ဒါပေါ့နော်ဒီဒီစစ်เนี่ยปัดตะลุရှင်บ่เนาะดาตะเด็งฉะละตูสร้าดาเจอโหอตัดบ่เนาะลุตัดไปบ่เนาะดาเจอดาตักไว้มาชี้ได้ตูอ่ะสิตาอีกกลุ่มไปพี่ๆไปอ่ะไปพี่ๆเจอดาปิตุกะไว้ไปพี่ๆอีกกลุ่มอ่ะดาตรุเยอตัดไปเปาะตะเด็งปอกจาวะพี่สร้าสูยิงดาตรุเยอตัดอันเดียดิสูยิงอ่ะพี่พี่ตรุณีผู้ถ่ายผู้ตั้วละเนี่ยสาอกฉะวาอีกบ่เนาะไม่หมูชื่อแต่จอมดาตะเด็งฉะละก็ดาตะแกลุเยอตัดโหลเลยเปาะลุได้สิบปวยตะปวยเยดาကျွန်တော်တို့ဒါအသက်လဲလဲပြောလို့ရတယ်ဟုတ်ကဲ့အမေဟုတ်ဆိုတော့ကိုထက်နိုင်အောင်နေချင်တာကဒီဒီနှစ်ကတော့ဒါစေရရအင်ပလန်အရေးကြီးတဲ့နှစ်ဆိုတော့
ဒေတာကလည်းဒါအင်တန်မဟုတ်အခုချိန်မှာဒါသူထိနာလို့ရှိရင်တော်တော်ပြီးတော့မှလေချောင်းနဲ့တော်တော်သုံးပြီးတော့မှပြစ်ခတ်နေတာဟောလေဆိုတော့ကျွန်တော်လေချောင်းနဲ့ပတ်သက်လို့တက်တွင်းအခြေအနေပဲဖြစ်ဖြစ်ဒီလေတက်ရဲ့စွမ်းဆောင်ရည်နဲ့ပဲဖြစ်ဖြစ်ကိုထက်နိုင်အောင်ဘာပြောချင်တာရှိလဲအဲဘာပြောချင်လဲဆိုတော့ကျွန်တော်တို့လက်ရှိမှာဒီဘုံလေးပါကြီးချဲတယ်ဆိုတော့ဒါလေထက်မှာရှိရဲ28ဘောင်လေဒါဘုံလေးဒီလိုဒါလက်ကျန်နေနေရှိသေးဒါပေမဲ့လုံးဝမတုံးဟိုပြီးရင်ကျွန်တော်တို့လေထက်မှာဟိုအခုဆိုအရင်တော့ပြည်ရင်းဆက်မှာလုံးဝမတုံးခဲ့ဘူးဟို MI2 တွေပေါ့ MI2 တွေညမဆန်ဘက်ကမတွေ့အခုအဲ့ဒါတွေပါသူကြားဘက်ကိုတုံးနေတာပေါ့နော်တုံးနေရဆိုတော့ဒါကျွန်တော်တို့ကဟိုကိုယ်စမ်းပြောလို့ပဲတနိုင်ငံလုံးဒါစီးရေနေရာပေါင်းဆောင်ကတက်လက်မယ်ဆိုရင်တော့တော့ကလေတက်လေမှုပြမလို့ပေါ့သူလက်ရှိစမ်းဆောင်နိုင်တဲ့လေအစည်းအဝေးနဲ့ဒီစစ်နေကြီးအများကြီးကိုသူထိန်းချုပ်ဖို့ကမလွယ်ဘူးပေါ့ဆိုတော့အနစ်ချုပ်ရရင်ဗျာတော်လိုင်းရဲ့အလားအလာနဲ့ပတ်သက်လို့ဒီ2022ရဲ့တော်လိုင်းရဲ့အလားအလာကိုကိုလင်းထအောင်ဘယ်လိုမြင်လဲခင်ဗျာဒီ2022ကတော့အလှည့်အပြောင်းတွေကတော့ဖြစ်လာမှာပါဖြစ်လာမှာပါဘာလို့လဲဆိုတော့ဟိုဘောနော်အကုန်လုံးကဟိုကျွန်တော်တို့တော်လိုင်းရေးတာဆိုရင်အကုန်လုံးအစွမ်းဆုံးရုံးမှုတွေကဘောနော်အကုန်လုံးဆုံးဖြတ်ပြီးတာဖြစ်တဲ့တော်လေးပို့ရုံးမှုပဲကျွန်တော်တို့ကရှေ့ကိုဘယ်လိုရုံးရမလဲဘယ်လိုရုံးရမလဲတက်ပွဲကိုဘယ်လိုမျိုးမြင်အဆုံးတက်လို့ရမလဲဆိုတော့အကုန်လုံးကလေစိတ်ထဲမှာရှိနေပြီဒါအဲ့တော့ဟိုဒီ2022ကအပြောင်းအလှည့်အထိတွေဖြစ်မယ်လို့ကျွန်တော်ကမြင်တယ်ဗျာဟုတ်ကဲ့ကိုလင်းထောင်ကျေးဇူးတင်ပါတယ်ဗျာကိုထနိုင်အောင်ဒီတော်လိုင်းရဲ့အလားအလာဒီ2022ကိုကိုထနအောင်ဟိုဘယ်လိုသုံးသက်ခြင်းလဲเนาะလားလားကိုထနအောင်ဘယ်လိုမြင်လဲဟိုနောက်ဆုံးကြာရင်ဘယ်အထိဖြစ်လာမလဲဆိုတော့ကျွန်တော်တို့အတကယ်လွတ်မြောက်နေပြီပေါ့เนาะလောကတော်လိုင်းရဲ့အားဆိုရင်လောကထိန်းချုပ်နိုင်နေနေပြီဒီအလေပိုင်းတိုင်းနှလွှဲရင်ကျန်နေနေပြီအကောင်ဆုံးထိန်းချုပ်နိုင်တယ်လို့ကျွန်တော်ယုံကြည်ရဖြစ်လာမယ်လို့လည်းမျှော်လင့်ထားတယ်ဟုတ်ကဲ့ကိုထနအောင်ကျေးဇူးပါကိုယ်စမ်းမယ်အယူဆရောဘယ်လိုရှိလဲခင်ဗျာဒီ2022ဒေါ်လာရေးအလားလားလေဘာတွေဖြစ်လာမယ်လို့ကိုထနာကိုစမ်းမယ်မြင်လဲခင်ဗျာဒီ2022မှာဒါပြည်သူတွေအကုန်လုံးကလည်းဒါဟိုမခံမရနိုင်နေဖြစ်ကုန်ပြီပြုံးမှုရှိတာလည်းတွေ့ကြောင်မို့ဒါဒီ2022လေးမှာတော့ဒါပြောင်းလဲမယ်ဒါသူတို့ကလည်းဒါကြွမနိုင်ချီမီနဲ့ရှုရင်ဂျာကန်ပြည်သူတွေတော့ရောက်နိုင်တယ်အဲကြောင့်မို့ဟိုပြည်သူတွေလည်းအထူးစိုက်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါပြည်သူ့ကော်ဝေးတပ်ဖွဲ့တွေကညီကိုမတွေအကုန်လုံးကလည်းဒါတတိဝရီယာနဲ့နေဖို့ပေါ့နော်အထူးတတိနဲ့မပေါက်ကြဖို့လည်းကျွန်တော်ဒါတိုက်တွန်းချင်ပါတယ်ပေါ့နော်ဟုတ်ကဲ့ခင်ဗျာဟုတ်ဒီနေ့ဆွေးနွေးပွဲပေါ့လေနော်အားလုံးစုံစုံညီညီနဲ့ဘွေလင်းထအောင်တက်ချက်ကြီးထက်နိုင်အောင်ကိုစွဲမန်တို့ဒီတနှစ်ပြည့်ဆရာနာသိမှုတနှစ်ပြည့်တဲ့အချိန်မှာဒါစစ်တပ်ရဲ့အခြေအနေတွေဒီ CDM အခြေအနေတွေတော်လန်ရေးလာလာတွေနော်ကျွန်တော်တို့အတက်အကြုံမဲ့တဲ့ဆွေးနွေးပြီးတဲ့အတွက်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်မှာ